ဒီတော်လှန်ရေးအတွက်မှာအကြောင်းသားတွေဟာဆရာတာမင်းဝီရဲ့ကြပြထဲရလို့ပါပဲခစ်လွတ်လပ်မှအကြောင်းသားလွတ်လပ်မယ်ဆိုတဲ့အတိုင်းစာသင်ခန်းတွေအပြီးတော့ကျောင်းပရဝန်တွေကိုဆွန့်ခွာပြီးတော့တော်လှန်ရေးတိုက်ပွဲဝင်နေကြတာပါပဲဆိုတော့ဒီအထက်မှာမှအသက်ကိုပေးလှခဲ့ပြီးရဲ့ကျောင်းသားတွေရှိတယ်လို့ပြီးတော့အချင်းစခန်းတွေထဲမှာတောတောင်တွေထဲမှာဘဝတွေပေးထားတဲ့ကျောင်းသားတွေလည်းအများအပြားပဲရှိပါတယ်ဆိုတော့ဆေးဥစုကတော့ဟိုသူတို့ကိုစန့်ကျင်တဲ့သူမှန်သမျှဒီဒစိမ့်မျိုးစုံကပ်ပြီးတော့စဉ်ဆက်မပြတ်ဖိနှိပ်နေတာပါဆိုတော့ဆေးဥစုကတရားဥပဒေဆိုတာတွေဥပဒေပုံမှဆိုတာတွေလုံထုံလုံကြီးဆိုတာတွေကိုဒီဖိနှိပ်ရန်တရားဖြစ်အသုံးပြုတယ်ခုလုံးလုံတယ်လူတတ်မှုတွေကိုစဉ်ဆက်မပြတ်ကျူးလွန်လာခဲ့တာပါဆိုတော့အခုလည်းဒီလိုပဲလူတတ်မှုကျူးလွန်မှုရာဇဝတ်မှုကျူးလွန်မှုစူးစမ်းနေတယ်လို့ပဲကျွန်တော်မြင်ပါတယ်တကယ်လဲရာဇဝတ်မှုကျူးလွန်မှုစူးစမ်းနေတာဖြစ်ပါတယ်အစီအစဉ်ချပြီးတော့လူတတ်ဖို့လုပ်နေတာဖြစ်ပါတယ်ဘလို့နီးနဲ့လူတတ်တီဖြစ်စေဒီလူတတ်မှုကျူးလွန်မှုစူးစမ်းတီဖြစ်စေဒီရာဇဝတ်မှုတွေကိုလုပ်ခဲ့တဲ့စစ်တပ်ဆိုတဲ့ institution တစ်ခုလုံးအောင်နောက်ပြီးတော့ပါဝင်ကျူးလွန်ခဲ့ကြတဲ့တဦးတယောက်ချင်းစီကောဒီရာဇဝတ်မှုတွေအတွက်တာဝန်ခံကိုခံရမှာဖြစ်ပါတယ်။အဲ့လိုတာဝန်ခံခိုင်းနိုင်မှုအတွက်လည်းကျွန်တော်တို့ကတော်လှန်ရေးအောင်တည်အထိကိုစူးစမ်းဖို့လိုပါတယ်။ဆရာနာရှင်စနစ်ကိုစန့်ကျင်ခဲ့ကြတဲ့မတရားမှုကိုလက်မခံခဲ့ကြတဲ့ចောင်းသားတွေဟာဒါအခုဆိုရင်ရာဇဝတ်အကျဉ်းသားတွေတစ်ဖွဲ့တည်တံချမခံရတဲ့တည်တံချအကျဉ်းသားတွေဝေ့ရတဲ့ဒီလိမ္မော်ရုံဝစ်ဆောင်ဝေ့ပြီးတော့ဘယ်နည်းငါတို့ကိုတတ်ဖို့လာခေါ်မလဲဆိုပြီးနေနေရတယ်။ចောင်းသားများခင်ဗျာသူတို့ဟာကျွန်တော်တို့ရဲ့တငယ်ချင်းတွေပဲဖြစ်ပါတယ်ကျွန်တော်တို့လိုအွယ်ကျွန်တော်တို့လိုလူငယ်ကျွန်တော်တို့လိုပြောတတ်တယ်ကျွန်တော်တို့လိုရှင်မောတတ်တယ်ကျွန်တော်တို့လိုချစ်တတ်တယ်ကျွန်တော်တို့လိုရင်ခုန်တတ်တယ်ကျွန်တော်တို့လိုအသေးကွက်တတ်တယ်ငိုတတ်တယ်လက်ဖေးဆိုင်ထိုင်တတ်တယ်တငယ်ချင်းတွေနဲ့ဂိမ်းဆော့တတ်တယ်မိဘကိုလိုချင်တာတွေပူဇော်တတ်တယ်မမိုးတောင်းတတ်တယ်တစ်ခါတလေကြာရင်မိဘနဲ့ကစားဖြစ်တတ်တယ်ဒီလိုကြောင်းသားတွေဖြစ်ပါတယ်ဒီလိုလူငယ်တွေဖြစ်ပါတယ်ကျွန်တော်တို့လိုပါပဲသူတို့ဟာအနာသိမ့်မှုမဖြစ်ခင်နှစ်များကဒီလိုရာဇဝတ်သားတွေလိုအဆက်ဆံခံရပြီးတော့တည်ရန်အချခံရလိမ့်မယ်လို့တွေးတောင်တွေးမိခဲ့မှာမဟုတ်ပါဘူး။ဒါကြောင့်ကျောင်းသားပြည်သူတရားလုံးအနေနဲ့လည်းဒီလိုဖြစ်ရက်တွေရဲ့အဓိကတရားခံဟာဆက်အနာရှင်စနစ်ပဲဖြစ်တယ်ဆိုတာကိုအရှင်းလင်းဆုံးမြင်ပြီးဒီဖြစ်ရက်တွေထပ်မဖြစ်ဖို့ဖိနှိပ်ခံရမှုတွေအားလုံးအဆုံးသတ်ဖို့ဆဲအုပ်စုနဲ့ဆက်အနာရှင်စနစ်ကိုအမြင့်ဖြတ်တိုက်ပွဲဝင်ဖို့လိုပါတယ်။ဒီဖြစ်ရက်ကိုလည်းတက်လှန်တဲ့အဖြစ်နဲ့ကျွန်တော်တို့မြင်ဖို့လိုပါတယ်။ခီးကြမ်းကိုလည်းဆက်ပြီးဖြတ်နင်းကြဖို့လိုပါတယ်။နိုင်ငံတကာအစိုးရတွေနိုင်ငံတကာပြည်သူတွေအနေနဲ့လည်းဖက်ဆစ်ဝါဒကိုစန့်ကျင်ရှုံချပြီးတော့မြန်မာပြည်သူတွေနဲ့တသားတဲ့ရက်တွေပါအာဆီယံကိုလည်းတစ်စက်မှဂယုမဆိုင်တဲ့ပြီးတော့အာဆီယံကိုလည်းတစ်စက်မှဂယုမဆိုင်ပဲထင်ရှားဆိုင်နေတဲ့ဒီဆက်အုပ်စုကိုအာဆီယံအနေနဲ့ပြတ်သားဖို့လိုပါတယ်ပြည်သူတွေဘက်ကနေပြက်ပြက်တသားရက်ပြဖို့လိုပါပြီ